ချင်းကိုဝမ်းဝိုင်းနဲ့ဒီလိုပြန်ဆုံးတွေ့ရတဲ့ဖျားတည်ရဲ့ကျေးဇူးတော်ကိုကိုယ်တော်ကိုချီးမွမ်းရတဲ့အတွက်ဝမ်းသာပါတယ်ဒီတစ်ခေါက်လာတော့ကျွန်တော်စင်ကာပူနိုင်ငံမှာရှိတဲ့ချင်းမျိုးသားတွေအတွက်လာဖြစ်ပေမဲ့ကျွန်တော်မရောက်နိုင်တော့ဘူးထင်ထားပေမဲ့ကျေးဇူးတော်ဒီမှာရောက်လာပြီးတဲ့ဖျားတည်ကျေးဇူးတော်ချီးမွမ်းပါတယ်ဒီတစ်ခေါက်ကျွန်တော်စိတ်ထဲမှာခံစားရတဲ့အများကြီးတော့ပြောစရာမရှိပါဘူးဒါပေမဲ့ကျမ်းစာကိုဖတ်ကြည့်တဲ့အခါမှာမတ်တေရှင်မလေးခန်းကြီး27အငယ်3ကိုကျွန်တော်ဖတ်ကြည့်တဲ့အခါမှာအားလုံးသိပါတယ်သခင်ယေရှုကသူစီးဖို့အတွက်မိလေးကိုတော့ခေါ်ခိုင်းတဲ့အခါမှာအဲ့ဒီပိုင်ရှင်ကိုပြောရမယ့်စကားကိုသူကပြောတယ်သခင်အလိုရှိသည်ကိုပြန်ပြောကြတော့ဘုရားရဲ့အလိုတော့ကျွန်တော်တို့ခရစ်ယာန်တွေကအမြဲတမ်းသုံးတတ်ပါတယ်ဘုရားအလိုတော်ရှိဘုရားအလိုတော်တိုင်းပေါ့ခါကျကိုယ့်ကိုစူးစမ်းကြည့်ကြတယ်ဒါပေမဲ့စူးစမ်းဖြစ်လာတော့မှဘုရားအလိုတော်ပေါ့ဆယ်ရဆောင်ဝဲတွေကိုယ့်ကိုဘာလို့ကြာမှမသိဘူးကြာတော့မှဘုရားအလိုတော်ပေါ့ပြောတဲ့ကြောင်ပါတယ်အလိုတော်ဆိုပါလေသူ့လိုပါတယ်အကြီးကဘုရားအလိုရှိတဲ့သူ့ရဲ့အလိုတော်ကပါလဲဆိုတော့အရေးကြီးပါတယ်တကယ်အလိုရှိတယ်ဆိုတဲ့အခါမှာဘယ်သူဟာမှလည်းမသိဘူးဘယ်သူကတောင်းခိုင်းမှလည်းမသိဘူးပဲတကယ်အလိုရှိတယ်ဆိုတဲ့အလုံးနဲ့ပြောတယ်မြင်ပိုင်ရှင်သူ့မြင်ကိုထည့်ပေးလိုက်ပါအဲကြောင့်တကယ်အလိုရှိဖို့အရေးကြီးပါတယ်မနေ့ကဆရာပြောသွားလို့အလုံးအတန်ရှင်းတဲ့ယုံကြည်ခြင်းနဲ့ကျွန်တော်တို့ယုံကြည်သူအရောက်စီတဲ့ကျွန်တော်တို့နေ့စဉ်တက်တာတလန့်ချင်းလုပ်လို့ပါတယ်ပြီးတော့ကျွန်တော်ခံစားရတာကကျွန်တော်တို့ပါတယ်အစဦးတိုင်းနေတော့လေဆုံးပါတော့ကြီးပါလို့လောကမှာဖြစ်တဲ့မြတ်အကြီးမားတဲ့အရာအားလုံးကအေးအေးရတယ်ပဲစတာပါ။အုံမီအကြီးကြီးတွေလည်းသူတို့စတဲ့အချိန်မှာနည်းနည်းလေးနဲ့အခန်းသေးသေးလေးနဲ့စခဲ့ကြတယ်။ဒါပေမဲ့နောက်ထပ်ဘယ်နှစ်မှလည်းသူတို့ကြီးထွားကြတယ်။အရာအားလုံးဆန်ဒီဗလာလည်းပြောတော့ဗောနော်။ကားကိုဒီချင်မဲ့လူကအဲ့ဒီကားကြီးကိုလူတက်မမောင်းနေတဲ့သူ့စိတ်ထဲမှာရှိတယ်။လေးလေးကားကိုဘေးကိုလေးတက်မယ်တကားလေးဘလို့တက်မယ်အစားသေးလေးရတယ်ဘာမှမရှိရတဲ့စပြီးတော့ဖြစ်လာတဲ့ရဖြစ်ပါတယ်ဆိုတော့ကျွန်တော်ဘုရားရဲ့လိုသိဖို့လိုတယ်ရှောင်းဝေလာလေးက prophet prophet လားအေလီစီမှာ sorry အေလီစီမှာသူကနေတဲ့အခါမှာဘုရားရဲ့တန်တော်ကိုကြားတယ်ဒါပေမဲ့သူကမသိဘူးသူတခင်ခေါ်တယ်ချင်းတယ်တခင်ကျွန်တော်ခေါ်လားဆိုသူသွားတယ်ငါမခေါ်ဘူးတော့ပြန်အေးသူကြားပြန်တယ်သူတကယ်ခေါ်တယ်သူသွားတယ်ဒါပေမဲ့မဟုတ်ဘူးအဲ့ဒီခါမှာအေးရတိသွားတဲ့ခါမှာဒီခါအတန်ကြားလို့ရှိရင်ငါစီမလာနဲ့ပေါ့ကိုတော့ကျွန်တော်ဒီမှာရှိပါတယ်ဆိုပြီးတော့ဘုရားသခင်ပြန်လို့ပြောပါအဲကြောင့်လောကမှာဒီတယောက်အတွက်ဘုရားရဲ့လူတော်တစ်မျိုးဖြစ်နေပါတယ်ဒီတယောက်အတွက်ဘုရားရဲ့လူတော်တစ်မျိုးဖြစ်နေပါတယ်ကျွန်တော်တို့အပေါ်မှာဘုရားရဲ့ထားတဲ့နေရာနဲ့ဘုရားလူရှိတဲ့နေရာပါလဲဆိုတာသိဖို့လိုပါတယ်လူအားလုံးပေါ်ဘုရားသူ့အမှုတော်အတွက်ထမ်းဆောင်ဖို့လူတိုင်းပေါ်မှာလူရှိပါတယ်ဆိုချင်တဲ့ခြင်းလေးကတော့သင်အားသခင်ရဲ့လူရှိတယ်ကျွန်တော်တို့ကဏ္ဍတိုင်းအချင်းဆိုချင်ရမယ့်ခေါ်တဲ့လူရှိမယ်တရားဟောခြင်းရမယ့်ခေါ်တဲ့လူရှိမယ်ကိုယ့်ရဲ့လို့ဆောင်မှုကိုတူပေမဲ့သင်ကိုတော့ဘုရားလူရှိတာသိကြပါမယ်အဲကြောင့်ဒီနေ့ဒီခြင်းလေးနဲ့တူတူမိမိကိုဘယ်နေရာမှာထားလဲဘုရားသခင်ကမိမိဘယ်ဘာကိုလုပ်စေချင်လဲဆိုတော့ကျွန်တော်တကယ်ချင်းလို့ပြောအောင်နော်ဝေသွားတော့ကျေးဇူးတော်ကြောင့်ကျွန်တော်နဲ့စကားပြောတယ်ကျွန်တော်နဲ့ခဏတာတွေ့ပြီးတဲ့အချိန်မှာတပတ်လောက်ပဲပေါ့နော်သူနဲ့တွေ့ရတဲ့အချိန်မှာစကားပြောတယ်ဒါပေမဲ့သူကတားကြီးစကားပြောပြီးတရားတွေဟောတာလည်းမဟုတ်ပါဘူးဒါပေမဲ့ကျွန်တော်ဒီမှာပြီးပြန်ရောက်သွားတဲ့အခါမှာသူကျွန်တော် email နဲ့ဆက်သွယ်တယ်သူကရှင်းပြောတယ်သူစပင်းရှိနဲ့တော်လေးဆိုးပါတယ်တချင်းလုံးတောက်တယ်မိုးတယ်ဒါပေမဲ့ကျွန်တော်နဲ့စကားပြောတယ်ကျွန်တော်တွေ့ပြီးကျွန်တော်ကိုကြည့်ပြီးတော့ကျွန်တော်ကောင်းလို့တော်လို့မဟုတ်ပေမဲ့ကျွန်တော်ပြန်သွားတဲ့အချိန်မှာသူကျွန်တော် email ပို့မင်းကငါ့ကိုပြသွားတယ်ခရိယန်တယောက်ရဲ့ဆရာပြောစလို့ယုံကြည်သူတယောက်ရဲ့နေရာမဲ့ပုံစံယုံကြည်သူတယောက်ရဲ့ရှောက်ရမယ့်လမ်းတွေကိုမြင်ငါ့ကိုပြသွားတယ်ကျေးဇူးတင်တယ်လို့ကျွန်တော်ပြောတယ်ငါမင်းကိုဘာမှမပြောဘူးဘာမှမပြဘူးလို့ဒါပေမဲ့သူတခုခုသူရလိုက်တဲ့အခါမှာကျွန်တော်ပြန်သွားပြီးတဲ့အချိန်မှာသူအရန်ကြိုက်တယ်အရက်သူပြောတယ်ငါဘဝမှာပထမအဆုံးချိန်ငါတကယ်ချင်းနဲ့အရက်တောက်ဖို့ခေါ်တာငါပထမအဆုံးချိန်မြင်မှုပြီးတဲ့ကျွန်တော်ပြန်သွားတဲ့အချိန်မှာ
ပြတ်သွားတယ်အရန်ကိုချိန်ခဲ့တယ်လို့ပြောတာဒါကြောင့်ကိုကပြောမှကိုကဆိုမှကိုကလုံးမှမဟုတ်ဒါပေမဲ့ဘုရားရဲ့အလိုတော်ပါလေဘုရားအမိကိုဘယ်နေရာမှာရှိစေချင်လဲဘာတွေလုပ်စေချင်လဲဆိုတော့အဲ့ဒီထဲမှာရှိနေတယ်ဆိုရင်ဘုရားအလိုတော်မှာဖြစ်ပါတယ်ဒါကြောင့်ဒီမှာရှိရတဲ့ဘာလို့လဲပြောချင်ပါတယ်တင့်ကိုဘုရားတကယ်လို့ရှိပါတယ်အာမင်the candy loshide lumia so la jalo baby we did mesika dure the maria le baby way they go the candy loshide they are the candy loshide we need yaza je tengo dami I traded with toi baby the candy ya chawani tengo the candy loshide the candy loshide You're so within a big body Tower up, who did any idea The keep it young away to down Ain't gonna live, baby, yeah They go, the candy loshide You're so within a big body Tower up, put it in me The keep it young away the rain Ain't gonna little baby, yeah They go, the candy loshideဝိညာဉ်ပေါင်းများများစွာနေတိုင်းနေရတဲ့လူစင်းနေတာဖြစ်ပါတယ်ကျွန်တော်ယုံကြည်သူရဲ့နေတိုင်းတဲ့စာတန်လက်ထဲမှာရှိတဲ့ဝိညာဉ်ပေါင်းများစွာကိုကျွန်တော်ပြန်လူယူဖို့ဘုရားလိုရှိတာဖြစ်ပါတယ်ပြန်ပြီးတော့ဆန်းစစ်စေချင်တယ်မိမိရဲ့တက်တာမှာပျောက်ဆုံးသောဝိညာဉ်အတွက်မျက်ရည်ကျပြီးတော့ဆူတောင်းမှုပြီးတာပျောက်ဆုံးတဲ့ဝိညာဉ်တွေအတွက်မျက်ရည်ကျတဲ့ဝင်တည်ခြင်းကိုခံပြီးတာခံပြီးတာကျွန်တော်ဒီနှစ်စမှာမုံရောကျွန်တော်ရောက်သွားတဲ့ခါမှာဒီခေါက်ကျွန်တော်ပြောသလိုကျွန်တော်စိတ်ခေါ်ပါတယ်ဒီနှစ်ထဲမှာငါအဖြစ်အနည်းဆုံးတစ်ယောက်တော့ဘုရားနဲ့မိတ်ဆက်ပေးမယ်အနည်းဆုံးတစ်ယောက်တော့ယေရှုရဲ့အကြောင်းပြောမယ်ကျွန်တော်စိတ်ခေါ်တဲ့လူပေါင်းများစွာဆက်ပေးတာဖြစ်ပါတယ်အဲကြောင့်ဒီနေ့ကျွန်တော်ဥမ္မာမဲ့နေပဲနဲ့ကျွန်တော်အဖြစ်အေဝံဂေလိယောဟန်မှာဗတ္တိဇံဆရာယောဟန်သခင်ယေရှုရဲ့လောကကိုမိတ်ဆက်ပေးတဲ့သူဖြစ်ပါတယ်ကျွန်တော်နေ့တိုင်းနေတဲ့သက်ရှင်မှုကကျွန်တော်တို့အားဖြင့်ကျွန်တော်တို့မြင်ခြင်းအဖြစ်ယေရှုရဲ့လောကကိုကျွန်တော်မိတ်ဆက်ပေးဖို့ဘုရားလိုရှိရဖြစ်ပါတယ်။အဲ
ကျွန်တော်တို့ဝိညာဉ်နားတွေဖွင့်ပြီးဝိညာဉ်မျက်စိတွေဖွင့်ပြီးတော့ကျွန်တော်တို့အသစ်တစ်ခါဆက်ကပ်စီချင်ပါတယ်ဒီနေ့ကျွန်တော်တို့အသင်းတော်ကလူပေါင်း900အထိကျွန်တော်ရှိမယ်လို့ကျွန်တော်ယုံကြည်တယ်ဒါကကျွန်တော်အင်္ဂလိပ်ပြည်တရားတစ်ခုဖြစ်နေတာဖြစ်တယ်ကျွန်တော်ဒီတိုင်းထိုင်နေလို့မဖြစ်ပါဘူးဒါကြောင့်ဘုရားခေါ်တာကျွန်တော်ပြောရင်ဒီနေ့အသစ်တစ်ခါပြောချင်ပါတယ်တက်လုံးမှာတယောက်မှကျွန်တော်တို့အင်္ဂလိပ်ပြည်တရားမပြောဘူးတက်လုံးမှာတစ်ခါမှကျွန်တော်တို့ယေရှုရဲ့ပြည့်စုံပြောဆိုဒီနေ့အသစ်တစ်ခါဆက်ကပ်စီချင်ပါတယ်ငါအားဖြင့်2017မှာတယောက်ကိုတော့တကယ်ယေရှုရဲ့ကောင်းမြတ်ကြောင်းမိတ်ဆက်ပြီးဆက်ကပ်ချင်လို့ရှိရင်ဒီတစ်ချိန်လေးနားထောင်ပြီးဆက်ကပ်စီချင်ပါတယ်ပျောက်ဆုံးဝိညာဉ်တွေပဲသွားနေထာဝရပူပြင်းနေမိအိုင်နေအိမ်ပြန်လာတဲ့ဝေးသူတွေသမားရလေးပေးဖို့ရသင်ကိုသခင်ဒီလိုရှိတယ်ပျောက်ဆုံးဝိညာဉ်တွေပဲသွားနေထာဝရပူပြင်းနေမိအိုင်နေသခင်တရားနဲ့ဝေးသူများအိမ်ပြန်လာလေးပေးဖို့ရသင်ကိုသခင်ဒီ